အားလုံးပဲမင်္ဂလာပါရှင် Opera Ghost Story ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စာရေးဆရာအေကံမင်းရဲ့ပုံနှက်ကအတိုက်ခံရတဲ့ရွာဆိုတဲ့ပရာဇလန်လေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ညခုနှစ်နာရီထိုးတာနဲ့ရွာရှေ့ပိုင်းမှာတည်ရွာလေးပိုင်းထိတိမ်မီတိမ်ခဲတွေဆက်မပြတ်ကြလာတယ်ဟာပြက်ပြန်ပြီဟဲ့ဟာတတိတာကြပြက်ပြန်ပြီကလေးတွေအိမ်ထဲဝင်ကြစမ်းအင်းစင်တရှောင်းအော်တန်ဟစ်တန်ကလေးခေါ်တန်တွေစုညံသွားတယ် ခဏနေတော့လူတွေရဲ့အော်တန်ဟစ်တန်တွေပြောက်သွားတယ်လူတွေရဲ့အော်တန်ကလေးငိုတန်တွေတိတ်ဆိတ်သွားပေမဲ့ခဲကြတန်ကအိမ်အစဉ်ဆက်တိမ်ပြီးတိမ်ဂဲတွေအဆက်မပြတ်ကြနေတယ်စားပြတ်တဲ့အိမ်မသည်ရက်သွားတဲ့အိမ်ထိတိုင်နိုင်ဝက်ခန့်ထိဂဲလုံးတွေကြနေတယ်ထုံညအတွက်တော့နိုင်ဝက်ခန့်ခဲကြပြီးရက်သွားတယ်ဒီလိုဂဲတွေအပြည့်ရက်သွားပြီးနောက်ပိုင်းရောက်မှာရက်ွက်အတွင်းကလူတွေအိမ်ပြင်ကို
ရွာကိုခဲနဲ့လာပြက်ခဲ့တဲ့အမျိုးမျိုးမသိအရာမှာနန္နာဘဝလာတက်စီလာတင်းလာပုံနှကလာရွာသားရဲ့စိတ်မှာဖြေရှာမရပါဘူးဒီလိုနဲ့ပထမတရက်အကုန်လုံးခဲ့တယ်ဒုတိယညရောက်တော့ခုနှစ်နာရီထိုးရတယ်ရွာဦးမစာပြီးဂဲလုံးတွေနဲ့လာပြက်ပြန်တယ်အဲ့နောက်တိတ်မီတိတ်စတိုက်ဂဲတွေကျလာတယ်ထိုခါလူကြီးတွေကပုံနှကတိုက်တယ်လို့ပြောကြတယ်ပုံနှကတိုက်တယ်ဆိုရင်အချိန်မှန်မှန်ဖြစ်ပေါ်တတ်တယ
ကလေးတွေအမျိုးသမီးတွေကြောက်လန့်နေကြပြီ။နောက်ပိုင်းဗာမြားဆက်ဖြဲကြမလဲလို့စိုးရိမ်ပို့နေကြတယ်။ရွာလူကြီးတွေကထိုကိစ္စကိုအလေးပေးတိုင်ပင်ကြတယ်။မိမိတို့ရဲ့အတွေ့အကြုံတွေကိုဖတ်လိုက်ကြတယ်။ဒါကြောင့်အဲ့ဒီပျော်ကစုံတိုင်းနဲ့တိုင်ပုံနကတိုင်အတိုင်မှန်တမျှနှိမ်နှင်းနိုင်မယ်ဆရာတူကိုသူတို့ရွေးချယ်လိုက်တယ်။ဟဲ့ခွေဟဲ့ခွေအဲ့ဒါလာတဲ့တင်နေအိမ်အောက်မှာဘသူမှမ
Kanshi, the ji de ya quiji be an ain't uncle senare. In Chanwama edin yoka, quigo kain tabi ane, don't so tame a sheep in an imbo talare. Now my ancient luji imbo go like that lagere. Say ya utoma, hoba lakamia. Okay, geno tomama. Say ya utoma le shala du mialo at the ngase cho kame shivare. Doro say ya utoma shima tain like jare. Genoa ema say ama shiba malalo. Lying gay saga. Also, yoga, uli jaw, no like dava. Uli jaw, nima gampianiane, malai lana musaya. Ujon is an otina javavi. Madri jali javi. A jangi sa tulene ture. Tu so saye. Lia didi shivi. Shao carine a pier canialo. Pitching sabia dali. Nyakon and I gueso. Carine patu lapia nima o mateo. Shao take a sabi, ancient a shao. Carri jara. Shuali lauti yaute. Carry the womone, nigh one lout, jarry saya. D. Liama, a chain bowman la piatala. Tit a chain piatala. A chain arrow a dear jar, conanai tobi soy, pippi saya. Bonaga diedaway. D. Lupia, our lamp in yarn and lotara. A die kite, our lamp in yarry arrow. Song die net die a saint the year die, bonaga died to pite. Shaku a pipia garro, bonaga diedaga, deja the lau pite. Bonaga ingo chabi. Baloo kine pinya ye piabare. Edelu a die kite we address so ye. A two pillow day. Shrivia, wibia, came a pew. Jenny bia de cocoon, seeing yama piabare. To inga pia shesu in piabare. Lagango seeing yama patama. Paya de yantanga miwa sea ro. The deeper simiropie. She usa luda buzo shama piabare. Arena de sumaka bueno mujare. Yeswa pia sheno. Ban ye den simiropie. Luda buzo yare. Biro ain't so near Shua's on net, Shua by Yogazuru see me loopy. Sane, Gaben naked, don't let a cow sweep you all, the Nazi yavare. The Nazi be jing no bay, be, Sogani mu nasang abama sabi, bonaga die, connaissant die, a die mu, don't set the muma sabi rot, don't I? Ari ingo, boomin and luene, so ye say ye say be, connaca sashide, a die pire. Ingo me bian a die kai, bulo tare du willare,
မီးတဲ့ထဲ့ပြီးအတုံးပြုတ်ရင်ပြုတ်တဲ့သူတိတ်တက်တယ်။ဒါကြောင့်အဲ့ဒီအင်းကိုအတုံးပြုတ်ပြီးခါမီးတဲ့မထည့်ရပါဘူး။သစ္စာရှိစွာတုံးဆွဲရပါတယ်။အလွန်ထမြက်တဲ့အင်းဖြစ်လို့တုံးဆွဲတဲ့ဆရာတို့ညာရှိတယ်လို့အတုံးပြုတ်နိုင်တယ်။အဲ့နောက်ဆရာဦးတော်မောင်လည်းလာရောက်ပန်းဆောင်သူများနဲ့အတူအောက်ဆူရွာကိုလိုက်ခဲ့တယ်။နွားလေးကိုနိုင်နီးပါးများစီးခဲ့ရတယ်။မကြခင်မှာပင်အောက်
ထိုအခါဆရာဦးတော်မောင်လည်းလဲကိုစပြတဲ့အင်းရှင်းမှာရှက်ခိုင်းလိုက်တယ်။ထိုအင်းရှင်းနာမည်ကကိုတင့်လွင်ဖြစ်ပါတယ်။ဆရာဦးတော်မောင်လည်းကိုတင့်လွင်အင်းဘော်ကိုတက်ခဲ့တယ်။ခဏမြထိုင်လိုက်ပြီးတော့အင်းသားတွေကကြောင်ငယ်ရုံဆောင်ကိုတောင်းယူလိုက်တယ်။ဆရာဦးတော်မောင်ကငယ်ရုံဆောင်ကြီးပဲအကျွမ်းဘဲဝင်မလဲ။ငယ်ရုပ်ချက်ပွေးရှိမှာအကျွမ်းဝင်မှာပေါ်လို့ပြောလိုက်စဉ်စကားဆုံး
and all Pietare. Sayaka in shame, my bully to cool poke like day. A amala saya. Hopu. Saya shame, my poobie. Aka, okay, no long lauke. Boga topia a pine sabe pipe. Dan oo pongi be pipe. Shallow lira den be raw. Mipo did the pull I bought. Go delinga saya kine die. Mipo did the little cool pian look I need. Sayaga song ye saying tetare palinte ma. She don't is a go. Nayo song doing long tail like day. Shadari go dia be the ya alleja, tong kine. Saya yawny day solo. The yawlo niba. Shall ja me ma galirimajan. Go delin tell me dwingo. Say when salo shawny jarre. Nayo song go shadari alleja, tongy say. Saya utomanga. Go delin pobi tare mibu lima. India go me a poopy nide. Nayo song tong jarre jada conyam yama. Layo tissue ni jarre. Lumia tema lutayango. Ponaga balu when be rock book up barnor, eh? Chow babi, mao piano beba. Mibatule. Not a sound baluba, mao chomatavane. Not dio mamanero, not pianome. Soga gongo beo, me rejane. Tuca saya utomanga. Me bea lale. Meo batu canale. Mana bio a meal not piano beme. Tabi me, mincia si o mintiame. Mincia meo passari tribido caniale. Sayaga kainome soye. A meta a seta jure. Marujo daria meo, a meda de beta jime, balule, geneella, genebare, gene de soye, minkana trappi meo piancome. Say outomale, seeing the ashiari, seeing be, a beauty made along down you be all, bonaga balugo, pianwinsi like day. Say outomangang a beautyo, a con dongu qualite. She the quacko, big and tabby. Gay, liso. Genoti, now go, iuane ilurio. Pedor kama, machamala, manau shatoba. Tacha you at a chalurule, machamala babu, lutasa sovare. Tessa, bianui, tessa, matijibaga. A con qua being a pure con, don't say don't wa, chano ye canago, guayaba lo e. Tessa, tijibaga. Ing a pure dine shiruha, chano go con a piwaswa, be nai basita. Tessa, so kind be all, ma pure di con qua be tao, sasebi, she will talk like that. Be in me piano. Me a coup to seal piamale. Say a town piamame. Me a coup, booker do tanga tame soye. Me to get tatta visura tia out. Ain't I want doing a tipping ye? The kind the kind will choo chatta. Manetian yanni tanga ye. A meda de beta chat. Shwa away my lassa. Canaja bonaga balu when see kayadule. Tiny yama don't know ye piabiro, leja dore. To attain a machine now. In she tell what she, they are kind of guy pyongane, yai too like them, you jala yabe, the guy ago jalare. Gay, bonaga de blue or tatabi. Nago di yago labi, and now shep you women hotel. A good jet at Janke Sangle, DBB. Baluko rangale, nago, machamalando, boo look at TB dore. Taja, look kind of pinya de matita manero. Eri pinya de utita jamare siati. Shago a culo lota. Ba, machine le sura di jamadire. Camiaru biole, mena babe. Tabi me tirole, patena male. To let them wait at a balukuranga. Nago see a kind of ya. Malo doba bulo, tisa so doabi be. A co to the beo, choka and lipi sumaro. To le to the be acone malo in a vow. Say chala chata, nivaro. Say a utomo ye domans a cajao. Shwadu jwa darile.
Mimino Juago Bonaga Balulo be died at Pinyashio, teaching same machine all. Tajan Saya Utomago, Lene Pianbubu season Tavari. Saya Utomanga Juadario. Now ne a meta tene, San Lilon chair, Tamenu Zagabo, Mabio you a kin tebi, Juabian Sama town night, don't you yamare. Now now Juane Badugo ma, Matama lampa nello, Pioso Kayle Madire. A teacher ma be ma, I put it Lene Pianare. Now, in your name, I quit your own hair. Say, I'm married, I'm made a hine. Tamino go, you are being your take or shoot are. Shot a yard or a cow, tell I be. Lugitia got say, I'm married a die. Shuane lumiago, manama shay and pioso lighter. I know, Sakago target your shawl piangere. Shuare winane. Now, my tank is Sakago, let's see like dog. Good dinner, eh? Chimare quizzy the gown, lie out, sat down here, do like shari. Tonya couldn't I go shout a car, shuadari lay. Do ye mu, mapiao de lo, a nega embingo matape, a chain nego a gay canide. Couldn't I draw the army game a jow? Sayan piano and yagale, game a jabao. Shininale, game a jarro. Toga mabe also yadaria. Sayan ye pinya sango dita shavari. Aina maro also yama. Song tie net tie bonaga tie chingo matong yaro babu. Celebiro, the yet out there sees the rest and you disabu the mapia bari. Party posant in she, but I'll be out she. Good people, my tie. Wapi on Niriku pianide. A name on the pepper gane, she needs an old attention. At that corner say to be made a piano machine. Then on me, no me. Ama Ludamia, Legwende, my Ludamia. She now more turn up and see you, my side you tarry. Wapi on be no copy or Nipiani Jim Piabari. She now ya wani amusare ma. Wapi on Niga gongs on Piabari. She need a car, Pietra tell him she wow. Wapio Nigo, Jacko Jaja, Dentabi Ma, Chino in Bobby Rock, Kankane. Nigo, Momoso Zibe, a shade him a chino tali, a nezon doni mangani cat canne. Jacko a dena ma nishi canjin piabari. Jacko madime nilan biro jisain doni, the name of nene a tali canne. Pure a passante. Wapio de lona, beyond mala. Ha, madimala. Mean daughter be wakoni so. Pure ma pure chino about a paya. Down mama, dead to be Nanyawe, eh, dear. Big on shall lie the yellow matiwao. A lumitian, chong let no shanilo. Matigi and me and Pianti la chara. Now the yalla sunny, general thing in the Matin Euro mabe. That's our general Wamakobe, Piana chara. Big it a nigger, minu, Wadwa kodi a mula. Hodele, Mujama worry, pampebiro, Changa, miola chara. Dinna lemonigani a mabe, dead to la chara. Yabale yayo, the ye a chow, kayadorabe. The gay would chow jazzia, gone a baya. Me no dob and down my knee, but dame ya puny dure. Ah, penny bamle. But am I yaw chin bad or a jet on it, shaku dimby, dob and down my new dame ya bureau. Walk all quim pupil, knee time quim pupil, quim down like dabble. So down be ane, luli yaw deco knee time name here, dead along go a mere sound like day. While boring the yap yellow, don't I quin it, dead along be dore. Arena ea win, deba wins a map, a shawny day, cheat them ujare. Cheat them piano, they will laugh lonely. Piro deu gatare, a cariole, sweetani day. A guy and machine niama a piango lanci de car, pa gama matuyao. A guy and midore de dream, shall jali yao, George and Gatime be a chinny go sanguine day. Deba wins a ma a gama miabi me a yetia, manara and degu lepani day. Mulinga nima challenge a machine of any need that dore. Don't I, Joma? San lang a deno luzule, say ta letta, ain't I nore? Yena de yamanessa, chop your poor dwe. Sakansaya anima season it day. Down jan tang lima shiu kayan, Nadeno also tadore. Nanyaga malai dwabe, tin tao gau tayan, hunadina shout one it. Ni leja dawa, tin wajiri, yam yaswa bounding out below, say many a season tani. Tala worry a gona kola yae, do li out the la lao. Nananini, Nilura, Share. Bigger in Nicale, the lacan he be walk okay. Dying out, day out, don't think crazy, Yashigere. Didn't it total booby or shanine? John, I will miss you. A dream yard dream or tinge out as he tanga, daisy, you piana care. Namiale, Chetanwa, Tinwa Jiri, Yam Yasa, Bounty out, we low, say many a season chanide. The la worry, a gona cola yae, do lee out the la la, nananini. Nilu yare.
Bigger than Nicale, the lacane be wako care. Dying out, they out don't make where the yashigere. Dinner editor will be yanine, shone I will Michelle. A dream yard dreamy or tinge out the zitanga, desu pianagere. Mamia dena yon door, San Lang a denule. The last day you will return be or pianani out will I yare. Desu leo da piano lare. Throw me alone, we got chia laya piani de. Sazia retire, gonna echo me like de. So ye say me up here echo yuji ya. ကချောင်းများအမဲချောက်ချောင်းတွေတချောင်းမှမရှိတော့ဘူးတလားစာယူလာခဲ့သမျှပဲလွန်ပဲပေါ်စီစံစာမြို့သီးတို့သာကြံနေခဲ့တယ်ဒါကြောင့်ပဲဟင်းချက်ဖို့ပြင်ဆင်လိုက်တယ်ကဲတညနှစ်ညလောက်စောင့်ကြည့်ကြတာပေါ့တိတ်ကျန်းလာရင်နေရာပြောင်းတင်ပြောင်းမပြောင်းရွာဝဲပြန်ကြမယ်ဒါနဲ့မင်းတို့ဒုတိယညအချောက်ခံရလို့ပြန်လာကြတာပေါ့ဟုတ်လားဟုတ်တယ်ပါကြီးပထမညကမှလေးနိုင်လောက်အိတ်လိုက်ရသေးတယ်နောက်ညတဲကူပါဖြိုးချပြလိုက်လို့တညာလုံးတဲပြက်ပေါ်မှာမိုးစင်စင်လင်းခဲ့တယ်ကျွန်တော်တို့လည်းတိုင်ပင်ပြီးစိတ်ဒုံဒုံချပြီးပြန်ခဲ့ကြတာဝါမခုတ်ရတော့အားနေရမို့လားလေခွေးထဲမှာတဲထိုးရင်လူအမေနှီးဖြာထားမလို့အဖားစီကိုထွက်လာခဲ့တာရှိပါရဲ့အိမ်နောက်မှာငါခုတ်ထားတဲ့ဝါဖျောင်းတစ်လုံးရှိသေးတယ်ပြန်ရင်ယူသွားပေါ့ဒါနဲ့ငတင်ပီအေဂျီ 72 ထဲကဘယ်နှစ်တော့ရလဲ။ဟာပြောရမှာရှက်စရာပဲ။တတော်မှမရအောင်။အေးပူကိုဝင်နေတော့ဟာယောက်ျားအင်္ဂုလိမာလာတို့ရွရရဲဆိုလို့အလို့ချက်ဖူးတယ်။အေးပူသာကလေးသုံးယောက်ဖြစ်သွားတယ်။ကျွန်တော်ခုထိအလို့မရသေးဘူး။ဖြစ်ရလေကွာ။72ထဲကဘယ်သုံးမှမရဘူးဆိုပေမဲ့မေတ္တာတုတ်တော်ရတဲ့နဲ့အခုလို့တော်ရဲတောင်ထဲမှာနေမထိုင်မဲဆိုရင်မေတ္တာတုတ်ကိုညာတိုင်းရွပေးတဲ့နဲ့။တရေပြေရောလားအပ။ရွတဲ့လူက
ตะมาอาซีวันจาเรอลุกโกลุบบ่ตะเกยซ้วนหนูล่ะอะบะตะเกยซ้วนน่ะบ่งะติงหยางาอโพเยอตุ่ยจ่องตะคู่จ่างโกเปาะปะเมฮอกเกเปาะว่าอะบะบะหุตุตะอะช่าราบ่มีอะฉิงยะเยล่ะวาข่อมะต้วยะโลอะฉิงนุยอ้าเนียเวเปาะปะมาอะบะงาอโพอะตะ 50 ลောက်เวชิโฮเมอะพะยะมีต้าซูเรมาอะตะอะงเงซอมเมงาอโพเนตุ่ยญิอะโกเร တယ်ရွာနဲ့တရွာဆောင်းအိယာခင်အဝတ်ထဲအလကုံမျိုးဆောင်အထုတ်ကြီးတွေထမ်းပြီးတော့လှည့်ရောင်းကြတာပေါ့အဖိုးနာမည်ကဦးစွန်ထွားဖြစ်တယ်အဲ့ဒီရွာမှာညနေစာစားကြတယ်အဲ့ဒီရွာမှာပါလာတဲ့အထယ်လေးအလကုံတွေကိုရောင်းချကြတယ်အဲ့ဒီရွာကိုတနေ့ကိုနှစ်ကြိမ်သုံးကြိမ်များရောက်တယ်ဦးစွန်ထွားလို့လူစုကိုဦးစုရွာသားတွေကရင်းနေနေတိနေကြတယ်ဒါကြောင့်ရောက်တိုင်းစားစရာစီစဉ်ပေးတဲ့အိမ်ကိုတန်းသွ
ကနာကြတော့ရွာထိတ်ကိုလျှောက်လာတယ်။လမ်းတသာမှာကလေးတွေကမအိပ်သေးဘူး။ကစားကောင်းတော့မှရှိတယ်။
ကလေးများကဥစံတော်တော်လူစုကိုမြင်သွားကြလို့ဟာအဲ့ဒီတွေပါလားဈေးတွေတွေမဟုတ်လားအေးဈေးတွေတွေပေါ့ကွာကျွန်တော်တို့အိမ်တွေလည်းဝင်ရအောင်နော်ကျွန်တော်တို့လိုက်ပို့ပေးရမလားနေပါစေကွာဘာကြီးလို့ပဲတွားလိုက်ပါမယ်ကလေးတွေကစားရင်ကြံခဲ့တယ်ဥစံထွားလို့ရွာလေးကိုဝင်လာကြတယ်ခွေးများကမဟောင်းပါဘူးတုတ်တုံမြပဲမလုပ်ပါဘူးတချို့ကပြင်မာထိုင်ပြီးတော့စကားဝိုင်းဖွဲ့နေကြတယ်တချို့ကစံပေါ့မောင်းထောင်း
down Biojini Jare. Two chain a top boomia pier jarego when lare, Usan twaddle luzu, shadari mienda jare. Ha, see the rivala. Shamo goni bala. Barabo, a teasasia a lago, a muso bare. Winza baula. A name on Lancolo, throwing a yaw chanego winge jare. Copia jibo chakainu a toadio, copia bo chanate. A terry badala. Buying wedge and low, pee piamala. Buy ega togo, pee piare. Ha? Gong like the ata, a young lia le shiny awe. Minaso a doorway. Da jone dore. Da sheneso and kaipe. Dilone a young way a door pialite. Ujirua a young way tamari, a leoniso gonabo. Nigin nili laram hobo. A kuro nyaji la young yarelo. Dilum hobao. Uzu yane majiro joan tama. ဒီဝါကအစကလေးကရှိခဲ့တာပါ။ဒါဖြစ်ဒီဝါကိုဘယ်လိုခေါ်လဲ။ကိုကိုစုရွာလို့ခေါ်တယ်။ကြားတော့ကြားဖို့လေ။ရောက်တော့မရဘူးဘူး။အခုမျက်စိလဲပြီးရောက်လာတာဖြစ်မယ်။အဲ့ဒီအိမ်မှာရှိရသူများရောရွာသားများရဲ့စောအုံးမှုနဲ့အိမ်နီးနားချင်းများပါလာဝဲကြလို့အတော်များများရောင်းလိုက်ရှာတယ်။အခုဒီရွာမှာပဲညအိပ်သွားကြပေါ့။တိတ်ညက်နဲ့နေသွားလို့လာလို့မကောင်း။ဦးစံထွားကအနေငယ်စဉ်းစားတရားနေပြီးမှ ထိုလူစုကိုအခုတိုင်းဆိုဒီရွာမှာပဲတဲသွားမှဖြစ်မယ်။တဲလို့ရမယ်အိမ်တိန်ကိုလိုက်ပို့ပေးပါ။ကဲလာကြလိုက်ပို့ပေးမယ်။လူတရအူဆောင်ပြီးတော့ရွာထဲကိုခေါ်သွားတယ်။အိမ်တိန်ခြံထဲကိုဝင်လိုက်ကြတယ်။ဖြိုးပါကြီးဖြိုးပါကြီး။ဟေ့ငါ့ကိုဘာကိစ္စနဲ့ခေါ်နေရလဲ။ဒီမှာဧည့်သည်တွေပါလာတယ်။အေခဏနေကြအောင်တကားဖွင့်လိုက်အောင်မယ်။တကားကဝါတရံကိုဝလုံးနဲ့ကလန့်ထားတဲ့ထရံကတကားဖြတ
ကျွန်တော်တို့အိမ်ရှင်လူကြီးနဲ့ဇနီးသမီး၃ယောက်တန်းတွေ့ရတယ်။ဟေ့သမီးစားစရာပါရှိလဲ။အဲ့ဒီတွေကိုချပေးပါကွယ်။မိဘကြီးခင်ဗျာကျွန်တော်တို့အိုးစုရွာကညစာစားပြီးမှထွက်လာခဲ့ကြတာပါ။ကဲဒါဖြစ်လဲခရီးပန်းလာကြရင်ဆိုတော့အိတ်ချင်ပါပဲ။အိမ်ကတော့နည်းနည်းချင်းနဲ့အားနာလိုက်တာ။အားမနာပါနဲ့အိတ်လူဖြစ်ပါတယ်။ကဲအိတ်ကြာ ချို့ရောမအိတ်ချင်သေးဘူး။အင်းရှေ့ကိုပြက်ပေါ်မှာတောင်းထိုင်ပြီးတော့စကားပြောလိုက်အောင်မယ်။အင်းရှင်တွေအားကိုစင်းပြီးတော့စကားထိုင်ပြောနေကြတယ်။ဥဆန်ထွားနဲ့ပါလာတဲ့ညီနဲ့ဝမ်းကွဲညီတွေကခရီးပန်းလာကြလို့စကားပင်မျက်များဆဆာမပြောနိုင်တော့ဘဲနဲ့ငါရောက်စလုံးတုံးကနေအိတ်ပြော်သွားကြတယ်။ဥဆန်ထွားကလူငယ်များလိုမအိတ်နိုင်အောင်အင်းရဲ့ခေါင်းရင်းခန်းမှာဖျားဆင်ကိုမတွေ့ရအောင်။ဒီရွာကြီးရောဒ
အချိန်ချင်းရွတ်နေတယ်။စောစောကလောလောဆယ်ဆယ်ရှိရတဲ့ရွာကြီးကတိတ်ဆိတ်နေတက်သွားခဲ့ပြီ။အဲ့ဒီချိန်အင်ရှင်လူကြီးကအိမ်ပေါ်တက်လာပြီးတော့ဖျားစာရွတ်နေတဲ့ဥဆန်ထွားကိုမြင်လို့"ဩ၊ဦးကြီးကမအိပ်သေးပဲ။တရားစာတွေပဲထိုင်ရွနေတော့မှာလား။မအိပ်တော့ဘူးလား။မအိပ်ချင်သေးလို့ပါ။ခင်ဗျားတို့အိပ်ချင်အိပ်ကြတော့လေ။ဘာမှမပြောပါဘူး။"အင်ရှင်လေးများလဲအိမ်ကန်းတွင်းကိုဝင်သွားကြတယ်။ဥဆန်ထွားလဲမျက်လုံးကိုမှိတ်ပြီးတရားစာကိုသာရှုပ်နေတယ်။စိတ်ထဲမှာမသိငါတလို့ဖြစ်လာလို့မျက်လုံးကိုဖွင့်ကြည့်လိုက်တယ်။ဟင်?ထင်းတဲ့အတိုင်းဖန်ဆင်းထားတဲ့ရွာတရွာဖြစ်ကြောင်းသိလိုက်တယ်။ဒါကြောင့်မေတ္တာတော့ကိုရွတ်ရင်စိတ်ထဲမှာအိတ်နေသူအားလုံးကိုပတ်ကာစီးတားလိုက်တယ်။စိတ်ဖြစ်စီးတားခြင်းပြီးဆုံးပြီးနောက်မေတ္တာတော့ကိုသာအဆက်မပြတ်ရှုပ်နေတယ်။စီးအပြင်ပတ်မှာတော့เจ้าเสียอกางจี้ฤวายปัดနေတယ်ပုံးလောင်ကြီးတဲ့ခေါင်းကြီးများရှိတဲ့နာနာဘဝကောင်းနေမျက်လုံးကြီးပြူးကျယ်နေတဲ့တည်ရွေရှာကြီးတထောင်ခန့်ထွက်ကြနေတဲ့စေကောင်းနေကမထန်းအယိုးစုကောင်းကြီးတွေပတ်ချလေလှဲ့ပြီးတော့ချောက်လန့်နေတယ်ဥဆန်ကုန်းကတော့မေတ္တာတော့ကိုတစ်ခါပြီးတစ်ခါယွတ်နေတယ်သူတို့လက်ထဲမှာတန်ချွန်တင်းပုတ်ကြီးတွေတန်ပစိန်ကြီးတွေ
chon ta te la te chi mya ne kou mi ta mi ta ke ke phit ni ja de ta chou ta ye ye a yet ji rue ga lu ta ye a shwe ga ni wa da bian lao thi myin ne kaung ga myin ja de da ba me si yi twe mi di a kaung ma ma win nai ma au tu lo lu su chou ten pi lo si ma cha tha wa ga ta yang ma a tat shin nai bwe ya ma myin ma au ma cha kin shi si ma yang ni pon la ra ko u san thwa myin lai de yang ji tan la ra ne ye တရေကြီးငယ်ပေါင်းစုံတို့တောရဲကိုအပြေးလွှားတွားကြကုန်တယ်။မကြခင်နေထွက်လာတယ်။နေအောင်ကိုပေါ်တိုက်ရိုက်ကြလာမှအဲ့နေသူအလုံးနိုးလာကြတယ်။ဟင်ဟာဘလို့ပါလဲ။ထူးဆန်းတဲ့မြင်ကွင်းကိုမြင်လိုက်ရလို့အလုံးရဲ့ဘက်ဆက်အဟောင်းသားဖြစ်ကုန်တော့တယ်။ညကအိမ်ပေါ်မှာအဲ့နေကြသူတွေအလုံးကုန်းကောင်ကောင်ပေါ်ရှောင်းနေကြတယ်။အနည်းပတ်ဝန်းကျင်မှာချုံပုတ်လေးမြောက်သာတွေ့ရတယ်။ဦးစံထွားကတင်းငိမ့်တဲ့မျက်နှာနဲ့မင်းတို့ကလည်းအိတ်လိုက်ကြတာလောကကြီးကိုမေ့ရောပဲမင်းတို့နဲ့အတူငါသာလိုက်အိမ်ရင်အခုဆိုအလုံးအယုတခြားအသားတခြားဖြစ်နေလောက်ပဲအကိုကြီးကမအိပ်ရသေးဘူးလားငါတို့ကိုမတင်ငါလို့တမေးမမမေးပဲစီးချပြီးတော့မြစ်တာတော့ကိုအခောက်ခောက်ခါခါရွှတ်နေတာဖះဖះကန်ကြီးပြီလို့ဒါနဲ့ကိုကြီးညကဘာထူးသေးလဲဟာထူးတာပေါ့မင်းတို့အိပ်သွားပြီးနောက်ပိုင်းတို့ကမင်းတို့စားဖို့တောက်ဖို့ဝိုင်းလာတာငါဖះစာထိုင်ရွံ့နေလို့အနားမကပ်နိုင်တာတရင်မှာအကောင်မျိုးဆောင်အရွယ်မျိုးဆောင်တို့အမျိုးမျိုးစူးစမ်းကြတာပဲငါလည်းဖျားစာနနာရွှတ်နေတာမိုးလေးနဲ့ထင်ငါတို့ကိုဒုက္ခအန္တရာယ်ပေးလို့မရတာနဲ့တော်ရဲဝင်ပြေးကုန်ကြတာဒါဆိုတို့ညကအဝတ်ထည်တွေဝယ်ပြီးတော့ဘေးမှာသွားထားလည်းမသိအောင်မင်းတို့ရဲ့ထည်တွေခြုံပုတ်တွေကြောက်တုံးတွေပေါ်မှာမတွေ့ဘူးလားသွားကောက်လိုက်ကြဒါဆိုတို့ညကပေးတဲ့ပတ်စံတွေရောရှိသေးလားမသိအောင်ဦးစံထွားကရှိလိုက်တယ်အကိုကြီးကဘာကြောင့်ရှိရလဲရှိဆိုသူတို့ပေးတဲ့ပတ်စံကြည့်ပါလား။ညာသူတို့တင်ထားတဲ့ပတ်စံထုတ်ချလိုက်တယ်။ဟာ?တရွက်တွေပဲ။တရွက်တွေဆိုမှတော့သူတို့ပေးတဲ့ပတ်စံလည်းဘယ်အဆက်မှဟုတ်တော့မှာလဲ။ตาမြအေးဖေတို့ကတပင်ချုံပုတ်လေးများပေါ်မှာအဝတ်ထည်တွေကိုတွားကောက်ယူလာကြတယ်။အဲဒီနောက်နန္ဒဘဝတို့စံပြရနေရမှအမြန်ထွက်ခွာလာကြတယ်။တကယ်တော့အဲဒီနေရာကြီးကစက်တွေနေတဲ့နေရာဖြစ်ပါတယ်။အန်ဒီရကလွတ်မြောက်ရလွတ်မြောက်ကြောင်းမြတ်တာတော့ကိုအချင်းချင်းအခောက်ခောက်ရွတ်ဆိုပြီးတော့တရေတွေအနည်းကိုမကန့်နိုင်ခြင်းဖြစ်ပါတယ်။ဥပုသံကငတင်ဆိုတဲ့ဝါလာဝဲတဲ့လူပြောပြနေခြင်းဖြစ်ပါတယ်။ငါအဖိုးကမြတ်တာတော့ကိုအနိုင်နိုင်ရွတ်ခဲ့လို့တရေမကန့်နိုင်တာ။တို့ရဲ့ဂေါရမဘုရားရှင်လက်ထက်ကတောင်ဝိထိပြည်မှာယူဆနာတရားဝေးကွာတဲ့ရွာနီးတောင်းတစ်ခုမှာယဟန်900တို့တရားအထုတ်လျက်ရှိကြတယ်။ယဟန်တို့ရဲ့သီလတကူကြောင့်တော်အတွင်ရှိတပ်ပင်ကြီးများမှာနေထိုင်တဲ့ယောက်ကစိုးတို့ဗိမာန်ထက်မှမနေဝင့်ပဲမြေမှာဆင်းနေကြရတယ်။မိသားစုများလည်းဒုက္ခရောက်ရတယ်။သူအခါယဟန်များအဲ့ဒီတော်အတွင်မှာထွက်ခွာသွားရန်အမျိုးမျိုးသောကြောက်စရာတရေတစေနန္ဒဘဝတထံတွင်ဖန်ဆင်းပြီးတော့ခြောက်လန့်ကြရတယ်။နေရောညပါခြောက်လန့်လွန်းလို့တောတောင်ထဲမှာမနေဝင့်တော့ပဲမြတ်စွာဘုရားထံပြန်ကြရတယ်။မြတ်စွာဘုရားရှင်ကယဟန်ပေါင်းတို့ကိုခြေသားယဟန်တို့ငါဖះကဖုတ်သစီတရေတို့နိုင်နဲ့လက်နဲ့ပေးလိုက်မယ်ဆိုပြီးမြတ်တာတော့ကိုဟောတော်မူပြီးတော့တောကိုပြန်ကြွခိုင်းလိုက်တယ်။ယဟန်တို့လည်းမြတ်တာတော့ကိုမပြတ်ရွက်ပြီးတောကိုဝင်ပါတယ်။တောတောင်နဲ့ရောက်တော့လည်းမြတ်တာတော့ကိုမပြတ်ရွက်ကြတယ်။တောဆောင်နဲ့တောင်ဆောင်နဲ့အပေါင်းတို့လည်းချစ်မြတ်နိုးတဲ့မြတ်တာစေရှိတဲ့အခါမှာတော့ယဟန်900တို့ခြောက်လက်နှင်ထုတ်ခြင်းမပြုကြတော့ပဲခရီးဥကြုံပြုခြင်းတင်ငန်းတပိတ်လှမ်းယူခြင်းတိုင်းရတလေးစံတို့ရဲ့ဘေးမှာကင်းဝေးစေရန်စောက်ရှောက်ပေးခြင်းကိုပြုကြကုန်တယ်။ဒါကြောင့်မေတ္တာတုတ်တော်ကမေတ္တာဘာဝနာကိုပွားဝေခြင်းကိစ္စဘေးဥပ္ပအန္တရာယ်ကိုစောက်ရှောက်ခြင်းကိစ္စတို့ကိုပြီးစေကုန်တယ်။အဲအတလောက်ကောင်းတဲ့မေတ္တာတုတ်ကို၅ပါးသီလစောင့်ထင်းပြီးတော့အမြဲမပြတ်ရွတ်ပေးနိုင်ရန်ဖုတ်ပိတ်တာတရေတစေမချောက်လှန့်တော့ပေါ့ကွာ။ကျွန်တော်သဘောပေါက်ပါပြီဗျ။အဲ့ဒီမြတ်တာတော့ကိုအဖရရင်ကျွန်တော်ရေးပြပါလားမင်းတကယ်လိုလိုချင်ချင်ဆန္ဒရှင်အဖရေးပြထားမယ်ပြီးတော့နှစ်ခေါက်သုံးခေါက်ရွတ်တက်ဖတ်ကြအောင်တင်ပေးမယ်ဟုတ်ကဲ့ကျွန်တော်တပတ်ကလာခဲ့ပါမယ်အဖအေးမင်းကလိုလိုချင်ချင်ရှိတော့ငါ့အတွက်ရေးပြရတာအပန်းမကြီးပါဘူးကုတူလည်းရတာပေါ့ကဲကဲမင်းလာတာလေးကြားနေပြီငါခုတ်ထားတဲ့ဝါဖယောင်းဝါတလုံးအိမ်နောက်ဘက်မှာရှိတယ်ဝင်ယူသွားပြီးတော့ဒီလိုနဲ့ကိုတင်လဲဥဖိုးဆန်တဲ့အိမ်မှာဝလုံးထမ်းပြီးတော့စိတ်လက်ပေါပန်းစွာနဲ့ပြန်လာခဲ့ပါတော့တယ်။ပရိသတ်များရှင်နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေဇလံကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အ
အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။